မင်္ဂလာပါပြည်အစားဝတ်ဒေနာဝေမှအခြေခံရည်တင်တဲ့အပတ်စဉ်လေးတင်နန်းဖွင့်ပွဲကျင်းပပြုလုပ်တဲ့သတင်းကိုတင်ဆက်သွားပါမယ်။တအားမြင့်နယ်နမ်ဆန်ခရိုင်နမ်ဆန်မြို့နယ်ပြည်အစားဝတ်ဒေနာဝေအုတ်ချိုးရည်နယ်မြေတနေရာမှာတအားသမတော်မှအခြေခံရည်တင်တဲ့အပတ်စဉ်လေးတင်နန်းဖွင့်ပွဲအခမ်းအနားကိုဇူလိုင်လ18ရက်နေ့နံနက်9နာရီကနေ12နာရီအထိအောင်မြင်စွာကျင်းပပြုလုပ်ခဲ့ပါတယ်။တင်နန်းဖွင့်ပွဲမှာ PSW ဒေနာဝေမှအုတ်ချိုးရည်ဌာနမှဘုံမှုကြီးတာကူကြာတပ်ဖက်ထွေထွေသွင်းရမှုနှင့်ဒုတိယဘုံမှုကြီးတာပောင်လာတာသနာရေးဦးစီးမှုဘုံမှုတာဆိုင်တော်နဲ့မြေယာနဲ့တက်တော်ဌာနမှဘုံကြီး MQ တို့မှတက်ရောက်အမှာစကားပြောကြားခဲ့ပါတယ်။အဲ့ဒီနောက်တရားဥပဒေစိုးမိုးရေးဌာနတာဝန်ခံဘုံကြီးကုံတော်မှရဲတင်နန်းဖွင့်ရခြင်းအရေးချက်တင်ကြားသွားမဲ့ဘာသာရပ်နဲ့လှုပ်ဆောင်သွားမဲ့လှုပ်ရှားမှုတွေကိုရှင်းလင်းတင်ပြခဲ့ပါတယ်။ထိုရဲတင်နန်းဖွင့်ပွဲအခမ်းအနားကို PSW ဒေနာဝေဌာနအသီးသီးရှိဌာနမူအရာရှိရာခံများရဲဘော်ရဲမေများနဲ့တင်နန်းသားများစုစုပေါင်း150ဦးဝန်းကျင်တက်ရောက်ခဲ့ပါတယ်။အခမ်းအနားမှာ PSW ဒေနာဝေအချွေဌာနမူကရဲအလုပ်ဆိုတာပြည်သူလူထုကိုလုံခြုံမှုပေးရမယ်။တောင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့မြစ်တီလူမျိုးကိုမဆိုလူမျိုးခွဲခြားမှုမရှိစေဘဲတရားဥပဒေအတိုင်းကျစ်လက်ခိုင်မာစွာလွှမ်းမိုးမှုရှိရမယ်ပြည်သူလူထုတွေအေးချမ်းစွာနေထိုင်နိုင်ဖို့နဲ့လုံခြုံမှုရှိစေဖို့ကျွန်တော်တို့ရဲတွေရဲ့တာဝန်ဖြစ်ကြောင်းတင်နန်းသားတွေကိုအမှားစကားပြောကြားခဲ့ပါတယ်အပတ်စဉ်လေအခြေခံရဲတင်နန်းမှာ PSW DNA အချွေးဌာနမှာတာဝန်ထမ်းဆောင်နေတဲ့ခရိုင်မြို့နယ်နဲ့တိုင်းနယ်အသီးသီးတို့မှအရေးချင်းပြည့်မီသူတွေကိုစစ်စစ်ရွေးချယ်ပြီးရဲဘော်55ဦးကိုခေါ်ယူလက်ကျင့်တင်ကြားပေးသွားမှာဖြစ်ပါတယ်။တင်နန်းကျောင်းမှာရဲလုပ်ငန်းဥပဒေကိုခံပညာခေါင်းဆောင်မှုပညာနဲ့စီမံခန့်ခွဲမှုပညာနိုင်ငံရေးအုပ်ချုပ်ရေးဆိုင်ရာဘာသာရပ်တွေကိုကျွမ်းကျင်သူဆရာများမှပို့ချတင်ကြားပေးသွားမှာဖြစ်ပြီးတင်နန်းကာလကတော့6လကြာမြင့်မှာဖြစ်ပါတယ်။ PSW ဒေနာဝေမှအခြေခံရဲတင်နန်းများကို2023ခုနှစ်မှာအပတ်စဉ်တက်2022ခုနှစ်မှာအပတ်စဉ်နှစ်နဲ့အခြေခံရဲတင်နန်းကျောင်းအပတ်စဉ်3ကို2023ခုနှစ်ဧပြီလမှာပြည်စည်းခဲ့ပြီးရဲဝန်ထမ်း139ဦးကိုမွေးထုတ်နိုင်ခဲ့ပြီဖြစ်ပါတယ်။တောင်ပြည်နယ်အတွင်းတရားဥပဒေစိုးမိုးရေးလုပ်ငန်းဆောင်ရွက်ရာမှာပုံမူနည်းစနစ်တကျပြုလုပ်နိုင်စေရန်နဲ့တရားဥပဒေလွှမ်းမိုးမှုပုံမူခိုင်မာစေရန်ရည်ရွယ်ပြီးယခုကဲ့သို့ရဲတင်နန်းဖွင့်လှစ်လေ့ကျင့်သင်ကြားပေးခြင်းဖြစ်ကြောင်းသိရပါတယ်။ဒါအပြင်အမျိုးသားအနည်းသူရဲမေ12ဦးကိုလည်းမွေးထုတ်နိုင်ခဲ့ပါတယ်။နောက်ထပ်ရဲဝန်ထမ်းများစွာကိုလည်းဆက်လက်မွေးထုတ်လက်ကျင့်တင်ကြားပေးသွားနိုင်ဖို့ရည်မှန်းထားကြောင်းလည်းသိရှိရပါတယ်ခင်ဗျာ။